Taboo Rap. My sister, listen, listen. You are fucking Queen Cambodia, man. You are fucking Queen Cambodia, man. So in Atlanta, Taboo Rap. ကျွန်တော်ကတော့နိုင်နေတဲ့ channel အားလုံးပဲမင်္ဂလာပါကျွန်တော်ကတော့နိုင်နေပါဒီနေ့မှာတော့ကမ္ဘောဒီးယား female artist တယောက်ဖြစ်တဲ့တဘိုပဲရဒီ Come on, Queen. Double Red, man. You are fucking come on, Queen, man. I know you. Let's go. Young Song Bon Dear, don't I say compu? Hold up, man. Hold up, hold up, hold up. Let's go. Do Chien Nhạc Mong Kaet Vung Sat Krong Compu Chia. ដោយបារមីអើទីអាបិមសវិឌីខមាតមៃចောင်းរីបងเนาะខមាចាំចောင်းយកឈឹមប្រាក់នេះបងត្រូវទីឆាណាមដែរអូខេសាត់តាយ៉ាឧបុងព្រះអតិនឹងព្រះច័ន្ទព្រះអង្គជាអ្នកបង្កើតលឺអ្នកបង្កើតទ្រង់ជាអ្នកកាន់កាប់ផែនដីក្រុងស្រីកម្ពុជាដណ្ដើមបានព្រះធរណី ដោយវីរៈភិបអង្អាចរបស់ទ្រង់ដោយទ្រង់បានកំចាត់អស់នៅពួកសត្រូវរបស់ព្រះគោមូស៊ីវីដេអូម្លាគេអញ្ចឹងគេមកទីបាអ៊ីនធ្រូសកាត្រូវឡាបងเนาะទីទៅតំណែងចောင်းនេះទៅប្លូភិតគេដែរស្រួយអញ្ចឹងទៅឈិនប្រាក់នេះឡាបងเนาะយូខមអេមប៉ារ៉ាទៅមកប្លូភិតដែរញ៉ាប្លូភិតដែរបងเนาะអីចឹងទៅឈិនប្រាក់ឈិនប្រាក់ដែរកងនេះវិញទីមានសិនកាន់ថាអត់ភិតដែរដែរ นะฮะเนี่ยจะได้มาทาเลยมั้ยฟักเลทส์โกตรงเนี่ยปุ่นลือใบโดเจียมตรงนี้อยู่เปียวเลยเสียอย่างนี่เปรคริสนะตรงตรงเพียตรงตรงปิงซาลาเกะอ่ะชูเนาะซาลาเกะอ่ะชู အမရှိုးပထမရဒရက်စင်ဘာညာကိုရှိုးလိုက်တော့ဒရက်စင်ဘာညာကိုရှိုးတဲ့ဖက်ရှင်ဒီဇိုင်းကာတာအနေကိုရှိုးလိုက်နော်သိလားအမထွက်လာတဲ့အဖတ်တွေကမစားဆောင်းရဲလဲနေသိမြအခုနောက်ပိုင်းမှာတော့ဒီမြန်မာနိုင်ငံမှာရှိတဲ့ဒီလူငယ်တွေပေါ့နော်လူငယ်တွေရဲ့လှုပ်တော့လှုပ်လာကြတယ်အဲပြမစားအဓိကဘာပဲဒီမြန်မာတပည့်ဩဇာတစ်ခုမှတော့မပါပဲဝိုင်းပြီးတော့ဆောင်းရဲနေပြောကြတာပေါ့နော်အဲ
ဲ့လိုပြောတဲ့ကောင်တွေကြည်လိုက်တကယ်ဆောင်ရဲသည့်ဆောင်ရဲသက်ဒီမြတ်တက်နေတဲ့ကောင်တွေဆိုတဲ့မှာဟုတ်ဒီမနေ့ကအချောင်းမဖြစ်တယ်ညာဖြစ်တယ်ဆိုပြတာဒီမြတ်โอเคဒီအရွယ်ရှိုးဒီအနဲ့ရှင်ကြည်လိုက်တော့နော်ဒီမှာဒါ music video ရိုက်တာနော် music video ရိုက်ရတော့မှဒီတော့အနေထားကိုသွားတဲ့ဆိုရင်ဒီမြတ်ဒီအောင်နေထားတော့တော်တော်လုံးမှာကုန်ကြခံရတယ်ဒီ music video တခုအတွက်တော်တော်လုံးမှာကုန်ဒေါ်လာနဲ့ဟိုကုန်ပါသူတို့ဒါပေမဲ့သူတို့ဒီမှာကုန်တာကုန်တာကျိုးနဲ့သူတို့ဒီမှာပြန်ရတယ်ဒီဒီချင်းနေပြီးတော့ဘလောက်ဘလောက်ဆိုသူတို့ကပြန်ပြန်ရတယ်ဒီမှာလောက်ကြည့်လဲတခါတည်းဟိုမှာဆိုတော့တော့မထုတ်တော့ပါဘူးဗျာကဖြစ်သွားတယ်အိမ်ပေါင်အိမ်မပေါင်နေရမှာဒီ music video တပုတ်ထဲနေတယ်နော်တန်ကြီးကြီးစောင်းရမ်းလဲနေအမဒါကခမခမခမတမိုင်းကြောက်စာတွေပေါ့ကွာဒီမှာအဲ့ဒါကိုမှီငဲပြီးတို့ဒီရိုက်ထားတယ်စောင်းတယ်ကြည့်ဖယ်လို့ရှိုလက်တဲ့ပြနမ်ကတော့မင်္ဂမ်စံပါရမိတ်မဆိုင်မိုက်တော့ငါကိုကျွန်းနေတဲ့ကလန်ပူနေချမ်းဘန်းစံပါတဲ့ကလန်နဲ့တက်ချေတူအဓိကဒီချင်းရဲ့အကြောင်းအရာကကျွန်တော်ကပြောမယ်အရှိမခမလို့ပြရရှင်တော့ပေးခဲ့တာဖြစ်တယ်အဲ့ဒါသွားကြည့်လို့ရတယ်ဒီအားအကြောင်းဆိုဒီခမအင်ပါအကြောင်းကိုတို့ကဆိုထားလားတို့တော့မှအဲပြမဆိုရင်creating magical yen trust out of biome ဒီဘောနော်ဒီပါလာတကပါလာနားမလည်ဘူး we have music အလုံးမှာ music ရှိတယ်ပါဠိပါဠိဆိုတာဒီ Buddhist language တဲ့ဗုဒ္ဓရဲ့ဘာသာစကားပေါ့နော်အဲပြီးတော့ tradition နဲ့တဲ့ငါတို့မှာကိုယ်ပိုင်ရင်ရင်ကျေးမှုအကတွေရှိတယ်ဟင်အဲ့လိုမျိုးပြောထားတာစောင့်ရမ်းလမ်းတွေတွေ့လား let's go ပြီးတော့ဒီထဲမှာ music ရဲ့အကျုံ drum drum AOA တွေတုံးထားတာစောင့်ရမ်းလမ်းတွေကာဂျွန်ဂျင်ကာဂျွန်နဲ့ train me my line me ro pam cham tra te cham playing pen pe tra te kap chi chum nam pe chum ni gai de ba lai sa sakrat ka cho ai chat cho ai chat rat thiam nai da ka da te sapat pat dai mon pat da ai dang da kamnat a sok khmai yo ai ver chi juan just know the train chi abot chi thon just sa da tai ke mon ai mo mon phon chum ku chi khmai look at this man look at this man look at this look at it dia di la chu la kwet dia lo chano asia ban ma atu tu bae de ma so yin adika အဲခိုင်းကတော့တည့်ရတိုင်းပဲဟိုကော်ပီပညာကူတာတော့ရှိတယ်ဒီကဒီကပြောမလို့ဒီလက်ချိုးလက်ခွက်တွေကိုကြည့်ဒီမြန်ဆင်မလာမြန်မာ traditional dance man တွေအဲ့လက်ချိုးလက်ခွက်မြန်မာတွေဆိုရဲဒီလက်ချိုးလက်ခွက်တွေရှိတယ်ဒီလိုမျိုးလက်ချိုးလက်ခွက်တွေကွာဒီမြန်အဲ့ဒါကိုကြည့်ကြည့်ဒီမြန် let's go စောင်းရမ်းလဲဒီကဒါရအမနိုင်မြင့်တမွေးခင်ပီနေမဟာရီချင်းကြီးမလေးရဒီမလေးရဒီအရှာပိုင်းကတော့သိရတယ်ပဲရှေးတောင်အရှာပိုင်းတွေကတော့ပြောမယ်ဆိုကျွန်တော်တို့နဂါပေါ့နော်အဲနဂါနည်းနည်းနဂါကိုးဝယ်မှုတွေရှိတယ်အခုမြန်မာနိုင်ငံမှာရရှိတယ်ထိုင်းမှာရှိတယ်ထိုင်းမှာဆိုပေါ်လောင်ဆိုးလေးတွေသိမလားဟိုရှင်းမြတ်ဟာကုန်ကိုးကယ်ပူဇော်ပွားသားတယ်ပြီးတော့အခုဒီမှာဆိုတယ်ပဲဒီမှာဟိုစင်ဂျူရီတစ်စဂျူရီတစ်အေဒီစင်ဂျူရီတစ်မာဟိုတစ်မာနေပေါ့နော်ပြောမယ်ဆိုရင်ခမာအင်ပါယာရှိခဲ့တဲ့အကြောင်းတွေပေါ့ဒီနောက်ပြီးတော့ရှေကင်းဒီအကမာမြေရတောင်းလှုပ်သွားတယ်နောက်ပြီးတော့ဒီတမုဒ္ဒရာရဲ့ငကားမင်းကြီးပေါ်လာတယ်ပေါ့ဖညာပေါ့နော်သိမလားအေဒီနဲ့ကိုခြားတာနော်ဒါတပမဲ့ဆိုခမာအင်ပါယာတမိုင်းအကြောင်းတွေကိုမျိုးစင်းနဲ့ပြန်ပြီးဖော်ကြည့်ရတာနောက်က music ကိုရှူအဓိကပြောမယ်ဆိုကျွန်တော်ဘာသာပြန်တဲ့အရာပြောနေတာအမှားကောင်းမှန်းနေပြီသိမလားအဲ့တော့ကျွန်တော်အင်္ဂလိပ်စကားအရင်မရဘူးကျွန်တော်ဝန်ခံတယ်ဒါပေမဲ့ခင်ဗျားတို့သူများဟာနိုင်ငံက artist တွေဘယ်လိုလုပ်လဲခင်ဗျားတို့ကိုမြင်စေချင်တာဒီအလားတူမပိန်နဲ့နော်ကိုလူတို့ကိုဆရာသမားတို့ခင်ဗျားတို့ကစောင့်ရမ်းစောင့်ရမ်းမှာပိန်လို့နဲ့ကိုလူမျိုးချင်းချင်းဆိုရင်စောင့်ရမ်းပေါ်မှာခင်ဗျားတို့ကအာချောင်ကြီးရဲ့ကောင်လေး let's go မိုင်ခွင့်မဲမိုင်ခမာခွင့်မဲ ဒီမှာနာကားကိုရေးထားဆိုတာနှကားကိုရေးထားတာနော်နှကားဆိုတာနာကားနေပြီးတော့စကားနေစဉ်သက်လာပြီးတော့နှကားဆိုတာဖြစ်လာတာ let's go Tabura, my sister, listen, listen. You are fucking Queen Cambodia, man. You are fucking Queen Cambodia, man.ဆောင်ရမ်းလဲတပူဘက်ကပြမထမောဘက်ကပြောမှာဆိုရင်ဒီ GDV ရဲ့မိမပေါ့နော်ဒီမြ GDV ရဲ့စော်ပြမဆိုခလေးတော့ရာနေပြီသူတို့က
ဒီကကြည်တယ်ပြတော့ဖန်တာနဲ့တော့မတည့်ဘူးဖန်တာတော့ခင်းဖန်တာဆိုတတ်မှတ်ထားဆိုပေမဲ့တပူဘက်ကတကယ်ခွင်းပဲအဲ့ကောင်မှရတကယ်ဆောက်ရမ်းတယ် man you are fucking you are music is so fucking dope man don't shit man အဖတ်တော်ရှိုးပါချောင်းပေါ်ရင်ဆိုင်နေပလူဒုံကအချာသူကိုဝိုင်းဝိုင်းဆော့ဆိတ်ချစားလို့ပတ်စားစ트라ဒါတင်ချင်ဘင်းနော်ပါနေဆိုင်ဆက်ပြီးချအတနေလက်တော်မူနီးလို့ချစောက်မလဲจับต้องคุณงานได้ที่ดักแต่สนามคลั่งแต่ที่ควายในสมัยโดนตาแห่งแม่บรมันชกใจขนาดจะมาสัตว์เนียนกับเจ้าเตสนกกูเจนลาออกจากเจสตาเตสูบักใส่จับต้องชอบเพื่อจะสาใส่ดับเปลี่ยนใส่ลาตกเพื่อจะสาไทยไอใส่กำปุกหน้าแก้มหายใส่อับซอไม่รำสุกีเลยแต่สเปรย์กรุ๊ปประตบัตสรีเพชรเรสวาระเรียกคุณเพียงคลั่งคลาดาวสมัยเจนลาเลียสะทองไงดอกกะจับบังรูบังรูนแดนใดสะใส่ประวัติศาสตร์แปะกันดาวสมบัติใหม่ไอสนักบรักon a fire man music is fucking on a fire တကယ်ဆောင်ရဲမိုက်ဟာဝီမနားစီတွေပါထူပိန်သွားတော့ဆောင်ရဲလဲနဲ့ shit man let's go အဓိကပြောဆိုရင်ဒီခမာသွေးမပါမင်းနဲ့ပေါ့နော်ဒီပြောဆိုမင်းတို့ဒီရရရတဲ့ရရရရဖြစ်ပါ sorry ခမာသွေးမပါမင်းနဲ့ဒီပြောဆိုရှေဟောင်းအဲမွေနစ်ဒီနောက်ပြီးတော့ရတနာရီပေါ့နော်မင်းတို့မရှားနိုင်ဘူးပဲဒီအဓိကခမာသွေးပါမှာဒီငါတို့music တွေဘာတွေမင်းတို့အကုန်ရမယ်ဆိုတဲ့ပုံကိုပြောထားတာဆောက်ရဲလန်းနေဟေးအကျွန်ကြီးဟာ fuck man let's go တို့ရတဲ့တုံးကအာဝူး look at this man look at this look at this this is a fucking naga man king naga man of the ocean man naga king of the ocean man let's go my my fuck go jino fuck go show no fuck go show no ku ma adi ပြောမှာဆိုဒီနေရာရိုက်ထားရတယ်ပြောမှာဆိုခမာယင်ချင်းဘူးเนาะခမာအင်ပါယာဆိုတဲ့သူရှေးဟောင်းတမိုင်းဝင်နေရာမှာရိုက်ထားတာအဲ့ဒါတော့မှာအဲ့တမိုင်းဝင်အဆောက်အဦညာခါကြီးကပတ်နေတာဆောင်းရင်အကျွန့်ကြီးពីអភិសាយព្រះបាទជាស្ដេចចក្រពត្រង់មានព្រាមហេរញ្ញាទីនដែលជាអ្នកប្រាជ្ញមកបញ្ជនបាទចេះចាំនៅគម្ពីរទាំង4សន្និដ្ឋានតែជា4ដែលមានពិតប្រកបកូនចៅដែលជាជំនន់ក្រោយខិតខំរួចហើយក្រុមជំនាញសម័យមីឌីតែខាយ switch លុបបានเนาะ music តែខាយ switch លុបបានเนาะអជុញទៀត music ក៏ switch លុបបាននេះទៅដែរមកពីណាហើយនឹងមិនរមរិពតឆ្នាំ802អភិសេកព្រះបាទជាស្ដេចចក្រពត្រង់មានព្រាមហេរញ្ញាទីនដែលជាអ្នកប្រាជ្ញមកបញ្ជនបាទចេះចាំនៅគម្ពីរទាំង4សន្និដ្ឋានតែជា4ដែលមានពិតប្រកបកូនចៅដែលជាជំនន់ក្រោយខិតខំរួចហើយក្រុមជំនាញសម័យសូមនាំប្រលឹងដូនតាអភិសេកបាទនេះអស់មានបារមីដោយរំណាយនៃតំបន់នៃជាគ្រូសេវតៃវលយៈដោយរំណាយនៃទេវរីសូមមកជ្រាបគ្រប់អាណាចក្រအုံမရှိပါဆိုတာကြောင့်ပြောမှာကျွန်တော်တို့အိန္ဒိယဘက်ကိုရောက်သွားပြန်ပြီဒီအရှင်သီဝါပေါ့နော်ဒီပြောလို့ခေါ်ရင်တော့အရှင်သီဝါလို့ခေါ်တယ်ဒါပေမဲ့အတန်တကယ်အင်္ဂလိပ်လိုဘာညာလိုအတန်ထမဲ့ဆိုတော့အရှင်ရှီဝါကိုခေါ်တာပေါ့ခေါ်ကြတယ်ပေါ့နော်အရှင်ရှီဝါအကြောင်းဒီမှာရှိရတာပေါ့နော်အုံမရှိပါရာဆိုရအဲ့ဒါခင်းစကွင်လေးတုံးထားတာဒီကမင်းစကွင်းနဲ့အနောက်ကနေပြီးတော့မှသုံးထားတဲ့ effect တွေကိုရှိုးกว่าသိမလားအဓိကအဲ့မှာအရှိမသုံးခဲ့တာရေပဲသုံးခဲ့တာရကမင်းစကွင်းတွေပါတယ်အဲ့ဒါကိုကြည့်ဆောက်ရဲလဲ music ကြီးအကျွန်ကြီး fuck up
holy man, holy man. This is your joint. I'm my L A to throw in that shade. That joint. So yeah, mate. This is your. The girl, Every day, don't have too many. I'm like, something like that. Every day, okay. My creative, you have fucking, you have flow. Your music is fucking great, man. You are fucking great artist in Cambodia, man. You're fucking great artist in Cambodia, man. Listen, my sister. One day, you will begin. DJ in Cambodia, man. I swear, man. This is true. You know what I'm saying, man. Let's go. Let's get this shit, man. Let's go. Come on, too. Let's go. Come on, too. At all, man. Okay. Today reaction now. Today we are going to show you guys how to do this. Now let me reaction. Now let me podcast video. Now let me content. Let me open some today. Let me channel. Don't subscribe. Follow to our main channel. Don't forget to subscribe my YouTube channel. Don't forget to like, share, follow. Sorry, follow. My Facebook page, man. Let's go. Tomorrow. Dynamite. I'm fucking 99, man. Let's go to the talk together, man. Let's get this shit, man. Today we are going to show you guys.